အားလုံးပဲမင်္ဂလာပါရှင်ကျမတို့အခု Sensor Training Center ကနေကြိုဆိုပါရစေကျမအခု Microsoft Excel ထဲမှာကျမတို့စီးရင်တွေတွက်ချက်မှုလုပ်တဲ့ခါကျရင် formula တွေနဲ့တွက်ချက်မှုလုပ်တဲ့ခါကျရင်တခါလေကျရင် formula ကို copy ကူးလို့မရတဲ့ error မျိုးဖြစ်တတ်ပါတယ်အဲ့လိုမျိုးဖြစ်ခဲ့မယ်ဆိုရင်ကျမတို့ကဘယ်လိုဖြည့်ရှင်းပေးရမလဲဆိုတော့ကျမတို့ရှင်းပြပေးချင်တာပါဒါဆိုကျမ example အနေနဲ့ကျမတို့ဒီမှာဇာတ်လေးတစ်ခုရိုက်ထားပါတယ်product unit ရှိမယ် price ရှိမယ် total ရှိပါမယ်။ဒါဆို total ကိုရချင်ရင်ကျမတို့က unit နဲ့ price နဲ့ကိုမြောက်ချင်တာပါ။ဒါဆိုတော့ကျမတို့ကကိုအဖြေလိုချင်တဲ့ဆဲခွက်လေးမှာတစ်ချက်နှိပ်ပါမယ်။ညီမြချင်း equal sign နှိပ်ပေးပါ။ပြီးရင် C2 ဆဲခွက်နေရာလေးကိုသွားမယ်ကလေးနှိပ်ပါမယ်။အမြောက် price နေရာလေးကိုသွားမယ်ကလေးတစ်ချက်နှိပ်ပါမယ်။ပြီးရင် enter တစ်ချက်ခောက်ပါမယ်။ဘယ်လောက်ရလဲဆို900ပါ။အဲ့လိုပဲအောက်ဘက်က product တွေကိုလည်းကျမတို့အဲ့လိုမျိုးပဲတွက်ချင်တာပါ။ unit နဲ့ price နဲ့ကိုမြောက်ချင်တာပါ။နောက်ဆိုကျမတို့ Excel ထဲမှာအားသာချက်ကတော့တစ်ခုတွက်ပြီးရင်ကျန်တဲ့ဟာတွေတွက်စရာမလိုဘူး formula ကို copy ဆွဲလို့ရတယ်ဆိုတော့လေသိထားပါတယ်။နောက်ဆိုကျမတို့ကပထမဆဲခွက်မှာကျမတို့တွက်ထားတဲ့အဖြေမှန်အောင်တွက်ထားတဲ့ဆဲခွက်မှာခလဲတစ်ချက်နှိပ်ပါမယ်။အောက်ခြေညာဘက်ထောင်လေးမှာ mouse လေးကိုတင်လိုက်အပေါင်းလက္ခဏာလေးပေါ်လာရင်နှိပ်ပြီးတော့ဆွဲချပေးပါမယ်။ဒါဆိုရင်ကြည့်လိုက်ပါကျမတို့ကတကယ်တမ်းတော့20နဲ့100နဲ့မြောက်ရင်သူ့ရဲ့အဖြေကကျမတို့က2000ဖြစ်ရမှာပေါ့နော်ဒါပေမဲ့900ပဲဖြစ်နေပါတယ်ဒီမှာလည်း30နဲ့50နဲ့မြန်1500ဖြစ်မယ်ဒါပေမဲ့900ပဲဖြစ်နေအဖြေမှားနေပါတယ်ဟုတ်နော်တွက်ပေးဦးဖြစ်နေတယ်ဒါဆိုတော့ကျမဒီဆဲခွက်မှာလေးကလက်တစ်ချက်နှိပ်ကြည့်ပဲပေါ့နော် E3 မှာနေတယ်တော့ဒီအဖြေဘယ်လိုရလာတာလဲကြည့်လိုက်တော့အပေါ်မှာ formula bar မှာကြည့်လိုက်ပါ C3 နဲ့ D3 နဲ့မြောက်ထားတာတဲ့ဒါဆိုကျမမြောက်ရမှာလေဒီမှာကြည့်လေ C3 နဲ့ D3 နဲ့မြောက်ရမှာလေမှန်တယ် formula မှာတော့မှန်နေတယ်ဒါပေမဲ့ကျမတို့ဒီမှာကအဖြေမထွက်ဘူးဖြစ်နေပါတယ်နော်အဲ့တော့ဒီတိုင်း chart တွင်ရောရတယ်ဒီမှာတွေ့ကြည့်မယ်နော်ညီမြချင်းဒီမှာတစ်ချက်နှိပ်မယ်အမြောက်ဟုတ်နော်ဒီမှာနှိပ်မယ် enter ခောက်မယ်ဟောဒါကြတော့မှန်တယ်ဒီလိုတွတ်တော့မှန်တယ်ဒါပေမဲ့ formula copy ဆွဲရင်တာ तू ကမရတာဖြစ်ပါတယ်ဒါဆိုအဲ့လိုမျိုးကျမတို့ Excel ထဲမှာဖြစ်ခဲ့ရင်ဘယ်လိုဖြည့်ရှင်းမလဲပေါ့နော်ဒါဆိုကျမတို့ဒီအောက်ဘက်ကလေးကိုဖြည့်လိုက်ပါမယ် delete နှိပ်ပေးပါမယ်ပြီးဒါဆိုတော့ကျမဒီမှာပထမဆုံးတွက်ထားတဲ့အဖြစ်မှာကလေးနှိပ်ထားပေးပါမယ်နှိပ်ထားပြီးရင်ကျမတို့အပေါ်ဘက်က tab တွေရှိတဲ့တဲ့ကကျမတို့ကဘက်တက်မှာနှိပ်ပေးရမှာလေဆိုရင် formula ဆိုတဲ့ tab မှာတစ်ချက်နှိပ်ပါမယ် formula tab မှာနှိပ်ပြီးဒီ calculation group ဆိုတာလေးရှိပါတယ်အဲ့ဒီတဲက calculation option ဆိုတဲ့နေရာလေးမှာတစ်ချက်နှိပ်ပါလေ့လာတဲ့အခါမှာဒီလိုပေါ်လာတဲ့တဲကကျမတို့ဒီမှာ manual ဆိုပြီးနေရာမှာအမှန်ချက်ဖြစ်နေပါတယ် manual မှာနှိပ်ရင် formula ကို copy ကူးလို့မရပါဘူးကျမတို့ကိုယ့်အနေနဲ့တွက်မှရပါမယ်ဒါဆိုရင်ကျမတို့ဘယ်နေရာမှာအမှန်ချက်ပြတော့ automatic ဆိုတဲ့နေရာလေးမှာကျမတို့ကလစ်နှိပ်ပေးဖို့လိုပါတယ်အဲ့ဒါရင်ဒီ automatic မှာအမှန်ချက်လေးရှိနေရမယ်အဲ့ဒါမှတော့ auto တွက်ပေးမှာပါအဲ့ဒါဆိုအမှန်ချက်လေးရှိသွားပြီဆိုတော့ကျမတို့နောက်တစ်ခေါက် formula copy ဆွဲကြည့်ပါမယ်ရရလားလို့အဲ့တော့ကျမတို့တွက်ထားတဲ့အဖြေမှာကလေးတစ်ချက်နှိပ်ပါမယ်အောက်ခြေညာဘက်တောက်မှာတင်ထားပါမယ်အပေါင်းလက္ခဏာလေးပေါ်လာရင်ကျမတို့နှိပ်ပြီးတော့အောက်ကိုဆွဲချလိုက်ပေးပါဟောအဲ့တော့ကြည့်လိုက်ပါ20နဲ့100နဲ့မြောက်တော့2000မှာ30နဲ့50နဲ့မြောက်တော့1500တွေ့လားမှန်သွားပါပြီဒါဆိုတော့ကျမတို့ကတခါလေးအဲ့လို error မျိုးဖြစ်ခဲ့ရင်formula လည်းမှန်တယ်ပေါ့နော် formula ကို copy ကူးလို့မရတဲ့အမှားမျိုးဖြစ်ခဲ့မယ်ဆိုရင်ဘယ်နေရာလေးကိုသွားပြီးစစ်ဆေးကြည့်မလဲဆိုရင် formula တက်မှာနှိပ်ပါမယ် calculation option မှာနှိပ်ပြီးဒီနေရာမှာ automatic ဆိုတဲ့အမှန်ချက်လေးရှိလားစစ်ဆေးကြည့်ပေးပါအဲ့ဒီနေရာမှာအမှန်ချက်ရှိမှကျမတို့က formula ကိုဘာလုပ်လို့ရလဲဆိုရင် copy ဆွဲလို့ရတာဖြစ်ပါတယ်နော်အဲ့ဒါဆိုတော့ကျမတို့ဒီ video file လေးဟာကိုယ့်အတွက်အကျိုးရှိမယ်ဖြစ်ပါတယ်အဲ့တော့ကျမတို့တကယ်လို့ကျမတို့ဒီ video file လေးဟာအကျိုးရှိခဲ့မယ်ဆိုရင်ကျမတို့ like and share လေးလုပ်ပေးပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်